ကျွန်တော်ကဒီမှာလာစင်ပါမှာဒီပိုးရေးရေးလာကျွန်တော်ကြာနေကြပြီကျွန်တော်ကဘာမှမဆောင်ဘူးเนาะကျွန်တော်ဆောင်နေလို့တဲ့စပါနေခင်ရတာเนาะလိုခင်ရတာကကိုညီမနဲ့ဒီလိုမျိုးအိမ်တောင်းကြီးမဆိုင်ဘူးเนาะဒါပြတော့ဒီမျိုးအင်တာလောက်တဲ့အချိန်မှာကိုကလည်းဝေးရနေအောင်လားအဲ့ဒါဘောเนาะအလာပြောကုန်ပြူတာပါညီမတို့လည်းရမ်းကုန်ပြီလေအားလည်းအကြိုက်အမြင်လေးကိုအမြင်ပြောမယ်ဆိုလို့ရှိရင်လေ သူကတော်တယ်သူလှုပ်ရှားနေတန်းနိုင်တခုသူရအောင်တော်နိုင်တယ်အစရေကသူ့မှာဘာသာရေးအားရှိတယ်သူသိတော်တယ်မနှက်ဆိုလဲသူကိုယ်တိုင်ဟင်တာချက်ဘုံဘုံကအားလုံးလည်းမြင်ရပါရဲ့နော်သူဒီလိုတကူတွေပေါ်ဒီလိုအားရင်လည်းသူ့ရဲ့ပါရမီရနေပါလာတယ်သူ့ရဲ့ကံညာဆွဲလုံးတော်ဝရိယအားစိုက်ထုံးမှုကြောင့်သူဒီလိုအခြေအနေမျိုးမှာသူမင်းမသားတယောက်နေနဲ့ဘဝကိုချက်ချက်ခံပြီးတော့ရက်တင်နာနိုင်ပြီးတော့ဒီလိုဟိ
မှဘလိုရောလဲပေါ့မင်းထားလိုက်အိမ်မက်ပဲနေနော်ရမ်းကြိုက်တယ်ရမ်းကြိုက်တယ်ရမ်းကြိုက်တယ်ဆိုတာလေဟိုနေ့ကဟိုကျွန်တော်အဲ့နဲ့ရမ်းကြိုက်တယ်ခုနကအဖြူရမ်းကြိုက်လာတယ်လေအိမ်လေးကလည်းဖြူဖြူလေးသန့်သန့်အနေနဲ့စိတ်ထဲမှာဝင်သွားလိုက်တာနဲ့အိမ်ထဲကိုဆက်ပြီးတော့သူဆက်ဆက်ကြူလာတယ်သူဖြူလေးလေးဝတ်ထားတယ်နင်းလေးအရန်တော့ကြာရင်နင်းဖြူအောင်ရမ်းကြိုက်တော့လေအော်သူပိတိဖြစ်တယ်ဒီအိမ်နဲ့အော်ငါညီမလေးလိုက်ဖက်လိုက်တာမိကလေးတယောက်နေနဲ့ဟိုဘသူ့ရဲ့အတန်လုံးမှမပါဘဲနဲ့ဘောနော်သူချီတူလက်နဲ့သူပြောတာကြားလိုက်တဲ့သူအချမ်းအဆသူကိုယ်တိုင်တိုက်တာပါတော်တယ်မိမလည်းပီတာရဲ့အတွက်ကြောင့်လို့အရန်ကုန်ပြီလေကိုညီမလေးကိုခုနကရှင်မဆော်သူ့အိမ်ပါလေသူကဆိုလို့တဲ့ခါကျစတူဒီယိုနဲ့ထစ်သွင်းထားတယ်ပေါ့လေဒီပေါ်မှာအရင်လေးကကြာတော့တိတ်ကောင်းကြာရွားရင်လေညီမလေးကအပီအန်တိတ်ကြာရွားရင်ဘာလို့ဟိုမဟုတ်ပါတော့ဆိုတော့တရားဥပဒေဆိုလို့ရှိရင်ကဲလို့တို့ဟော record သွားလောက်တာမျိုးတို့ပါကြတယ်ဟိုတော့ရတယ်လားနဲ့ခုဆိုလဲကားပိတ်တာမျိုးရရှိရပါတော့အခုဆိုသူကိုယ့်ကိုတချင်းရေးမလားသူ AC ရေးလိုက်လို့ရတယ်အပြောင်းလို့ရှိရင်တချင်းသွင်းမှုလာပြီလားစဉ်းပြီးတော့သွင်းလိုက်တာနဲ့ okay ပါတော့အရန်မိုက်တယ်တော့သူ idea လေးသဘောရန်ကြတယ်အော်မမဒေတာယူပြီးတော့ပြီဆိုတော့ဘယ်လိုပေါ့လာအေးဆုံးအခုစီကိုလာအားပေးလို့ရှိတယ်။အဲနေလောလောဆိုင်အကိုဟဲနဲ့တချင်းပေါ့နော်အကိုကိုဟဲရှိအိမ်ပြန်လည်းလိုက်သွားပါ။အပြီးပြီဆိုတော့နေရင်းအကိုရှိတဲ့တချင်းပြန်နဲ့ဒီမှာညော်လေးနဲ့ take you bye ကဲပါရှင်မအခုလောရှာနေတဲ့ချင်းဒီတာဘောနော်ဒီဟာလေးက celebrate ချိုးပေးတော့ရအောင်ရှိမှာပါရောက်မယ်ရောက်မယ်နှွေးမြန်မြန်တယ်လို့ပေါ့နော်အခုတော့အခုနှွေးရမြို့သမီးရပွဲနေတယ်တောက်လျှောက်ပါပြင်မနာလို့ဈားထဲမှာနားပြီးအခုပြီးရနေတချင်းရပြီဆိုတော့လည်းလူတို့ဘလို့ team လဲပါလဲညာလဲကိုဟဲနဲ့တိုင်နေပေါ့နော်တိုင်နေမိရနေပြိတ်သက်လက်ထဲကိုဒီမိုးရင်းရတော့ရောက်မှာပါဒီဘောအမိုင်းပြိတ္တတွေကရောဆက်လို့နေကြပြိတ္တတွေအမောပါသူတို့မျိုးတောက်ဆုံမှုတွေပြုလုပ်နေပြီအချင်းကသူတို့ကလေအရွေကိုအရင်နေရပေါ့နော်ဟိုတချင်ထွက်စီခြင်းနေရကြားလာပြီလွင့်မှလည်းဒီတောင်မှလည်းဟိုအမှန်တမ်းပြောလွင့်အဖြစ်တင်နေရလည်းပါတာပေါ့နော်ပြီးတော့လွင့်အရန်လှုပ်ရှုပ်တယ်လွင့်တယောက်တည်းဟိုမိသားစုအားလုံးကြည်နေရကိုတယောက်တည်းအိမ်ကောင်ဦးစည်းလိုမျိုးပေါ့နော်ဟိုတယောက်ကြားတယောက်လိုမျိုးကိုကိုကလည်းဟိုလုံးမန်းနေရတဲ့ခါမျိုးကြတော့ကိုမိုးလေးလေးဖြစ်လာတဲ့ခါတော့ကို့မှာမိုးလေးမှာခုလွင့်မှလှုပ်ရှားရှိရဖျားတယောက်လုံးမယ်တချင်ကိစ္စလုံးမယ်အဲ့ကောကူလောင်ကျမအောင်နေနေအဲ့တော့ဘူးပဲရှိတော့ရဲကျန်တာမှမရှိတော့ဟုတ်ကဲ့ပါဘုရားတရားကျိုးအောင်လေးပေါ့နော်ဘုရားပါသာဆိုရင်ခါကြတော့ကဲကဲကြီးအကျိုးတွေအမခုချိန်မှာဘလို့အတိုင်းတာလေးကိုစိတ်ပြေစမ်းတော့ရနိုင်ပြီဆိုအရန်အေးချမ်းနေဘာလို့လဲဆိုတော့နှွေးငငယ်လေးကပြပြနေမိမိနေရနှွေးလေးလက်ထက်ကွဲရလိမ့်ကွဲတဲ့ခါကြတော့နှွေးမှာမိသားစုနဲ့ပတ်သက်လာလို့ရှိရင်စိုက်ပိုးရမ်းရှိတယ်အဲ့သူများမိသားစုတွေတော့လာပြီးတော့အဖေပေါ်မှာလည်းနှွေးငါပြန်ငေါထားတယ်လို့ငါမျိုးပြစ်ခဲ့လို့ငါဒီလိုနေရတာငါဖေသားအဲ့လိုမျိုးတွေရှိရပါတော့ဟိုဝစီဖေသားဒီတိုင်းကြနှုတ်ကပြောလိုက်တာပကရကံဝစီကံမနောကံပြင်းမာတာတွေရှိရအဲ့လိုပြင်းမာတာတွေကဘာသာရေးလုံးတော့မှပဲအဖြစ်ပေါ်မှာနားလေလာတာဝတ်ကျွေးစွာဆက်ရတယ်မင်းတို့ကဗုဒ္ဓဘာသာနဲ့မှလူမျိုးဖြစ်တဲ့အတွက်ကြောင့်ဝတ်ကျွေးကိုဆက်ကိုဆက်ရတယ်အဲ့တော့လွေးဒီဝတ်ကျွေးဆက်ရတာပေါ့နော်လွေးမှာဒီဝတ်ကျွေးကပါလာပြီးသားပဲဟိုကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုတာလုပ်ရင်ဆိုတာဖြစ်မယ်ဘုန်းတို့ကန်ကန်ကျူလုံးဝလက်ခံရတယ်ရေဒီတိတ်ဘွားကကုသူကံကြောင့်မကောင်းတာလုပ်ခဲ့လို့ဒီဘွားမှမကောင်းတာခံရတယ်ကျုပ်သူအစ်ဖြစ်သူဟောင်းမယ်နှွေးကုဖြစ်နေရတာဟောင်းဝဖြစ်နေရဒါပေမဲ့နှွေးအစ်စ်ပြန်မတရားမထမပြုတော့ဘူးအဲ့ဒါမျိုးလေးဆင်ကျင်ပြီးအောင်ဘာသာတရားရဲ့အစုံမတွေကြောင့်ကိုလည်းအေးချမ်းလာတာပေါ့နော်အားလုံးပုံမှန်နားလဲလာတယ်လူတွေကိုလည်းလူလူမြင်လာတယ်ဟိုအရင်တော့ကကိုမောက်မခဲ့တာရှိရတယ်ကဒီလိုမျိုးဘာသာတရားရဲ့အစုံမနဲ့တင်ကြားမှုတွေကြောင့်သာကိုလည်းအေးချမ်းလာတာပေါ့နော်ကျွန်မအဲ့တော့ဘောနော်ဘုရားတရားလုပ်နေဆိုတော့တကယ်ကိုစိတ်ပြတ်ဖို့လေလိုတယ်ပေါ့နော်ဆိုတော့အမကြီးကိုမိဖပေါ်ပါပေါ့နော်ဟိုကျွန်တော်ကတည်းကသမီးလေးဆိုနေတာမဆောက်ပါလေဘွားတချောင်းလုံးပါပေါ့အမခက်သေးတယ်မရှိအောင်ပေါ့လေကိုစူးစမ်းကြည့်ရတဲ့အပိုင်းလေးစိတ်တက်ခွာလေးပေါ့မိသားတယောက်လေးနောက်တိုင်းရတယ်ဘုရားကြီးယူခဲ့ရတာပေါ့နှွေးတော့အမြဲတမ်းနေခံရတဲ့သမီးမျိုးလေးကိုလေးပါသွားရဲ့အမြဲတမ်းပေါ့တော့လေလာရဲဆိုလို့ရှိရင်ဟိုအဖေကမျိုးတော့ချစ်ွယ်အရန်နဲ့မဲကြည့်နေချင်းပေါ့နော်ကိုလီမှာဆိုလို့ရှိရင်သမီးမျိုးချွတ်ချွတ်တက်တက်လေးနဲ့နေခဲ့ရတာဒါပေမဲ့လေဟိုကို့ဘေးကမှအမေရှိရဲ့ကို့အမေကကို့အငယ်ချင်းလိုမျိုးရောမိဘလိုမျိုးရောမိတ်ဆွေလိုမျိုးရောအမျိုးစုံဘေးကအရေးလိုပဲဆုံး
မာတဲ့တော်တဲ့နဲ့အဲ့တော့အမေရဲ့ဆုံးမမှုအောက်မှာနေနေတယ်ဘာသာတရားရဲ့ဆုံးမမှုအောက်မှာနေတယ်ကိုဆရာတော်ဘုရားကြီးရဲ့ဆုံးမရဲ့တရားတော်ကြီးထဲမှာနေတယ်အဲ့လိုမျိုးတွေပဲကိုယ်စိတ်ကိုယ်ကိုပြန်ပြင်ရတယ်အခုနောက်ပိုင်းအမြဲတမ်းနာပြနေရကြအရှင်သူစိတ်တတ်မော်ကျော်ဆရာတော်ဘုရားကြီးရဲ့ငောင်းမင်းစာတရားလေးတွေအဲ့ငောင်းမင်းစာတရားလေးတွေဘေးကလူပင်ဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်နာလဲတဲ့ဟောငောင်းမင်းစဲဆရာတော်ဟောဘုရားအမေကိုဆုံးမသူအမညီမကိုဆုံးမတယ်လို့အဲ့လိုမျိုးလေးပေါ့နော်မဆရာတော်ဆုံးမတယ်ဆိုလို့ရှိရင်အာကိုကနားတော်ပြီးတော့ကိုမားကြတာလေးကိုတတိတာမှာငါဘသူ့ကိုမញိုင်းခဲ့လဲဘသူ့ကိုစော်ကားလဲငါလုတ်ခဲ့တာပါမားလဲညအိတ်ခံနေကြအမြဲကိုကိုတုံးပက်တယ်တင်းအိတ်တယ်တရားလေးတစ်ပုဒ်နာပြီးတော့တင်လိုက်တယ် online တုံးတယ်ပတ်စံကုန်တယ်ဒါပေမဲ့ပတ်စံကုန်တာနဲ့အကျိုးရှိအောင်တစ်ပုဒ်တင်လိုက်တယ်ကုသိုလ်စိတ်ကလေးနဲ့အိတ်တယ်မနဲ့မိုးနေလာတယ်ကုသိုလ်စိတ်လေးနဲ့လို့လာတရားတစ်ပုဒ်နာလိုက်တယ်ပြီးတရားနှလုံးတည်တယ်တနေ့ကိုတရားနှလုံးတစ်ထောင်ရအောင်စိတ်တယ်အခုဆိုဒီလောက်ဒီလောက်ရှိနေတယ်โอเคมาขอบคุณมากเลยขอบคุณที่ช่วยให้ได้มาโอเคมาหนูดูโลမျိုးมาได้เจ้านี้มีได้ด้วยเลยยังขอเจื้อถึงมาได้มาพี่มาเลยก็เลยเจื้อให้ได้มาရှင်